Pongdeni yabi example set out. Okay, example number 1. Find the coordinate of the midpoint of PQ. With endpoint P 2,5, Q 6,1 လို့ပေးထားတယ်။ဟုတ်ပြီ။ Yeah, example 1. P က 2,5 Q 6,1 ဟုတ်ပြီနော်အဲ့တော့သူကဘာရှာခိုင်းလဲတဲ့ Find the coordinate of the midpoint midpoint ရဲ့ coordinate ကိုရှာပါတဲ့ midpoint PQ ရဲ့ coordinate ကိုရှာပါလို့ပြောတဲ့အတွက်ကဲဒါဆိုရင်ဆရာတို့ကဒီအစွန်းမှတ်နှစ်ခုရဲ့ midpoint အဲ့ဒါကိုဆရာတို့က m လို့ထားလိုက်ဟုတ်ပြီနော်ကဲ if M ဒီ PQ ရဲ့ midpoint ဖြစ်ခဲ့ရင်ဟုတ်ပြီနော်ဆရာတို့က midpoint ကို M လို့ထားလိုက်တာဒီနေရာမှာဒီလိုမရေးဘဲနဲ့ let M is the midpoint လို့လည်းရေးလို့ရဟုတ်ပြီနော်ဒါဆိုရင် M equal to ဟောအစွန်းမှတ်နှစ်ခုဆိုတော့ဒီနေရာမှာကြည့်ဟော h coordinate ချင်းပေါင်းတစ်ဝဲလို့ပြောတယ်အဲ့တော့2 plus 6 by 2 y coordinate ချင်းပေါင်းတစ်ဝဲ y coordinate ချင်းပေါင်းတစ်ဝဲဆိုတော့5 plus 1 by 2ဟုတ်ပြီဒါဆိုရင် m is equal to 2ရဲ့6ရဲ့ပေါင်းတော့8 5ရဲ့1ရဲ့ပေါင်းတော့6ဒါကြောင့်မလို့ m equal to 4,3 လို့ရမယ်နော်example 2 find the length of PQ PQ ရဲ့အလျားကိုရှာပါတဲ့ with end point အစွန်းမှတ်တွေက P နဲ့ Q နှစ်ခုပေးထားတယ် P က 1,5 Q က 4,1 လို့ပေးထားတယ်ဟုတ်ပြီတဲ့ P က 1,5 Q က 4,1 လို့ပေးထားတယ်အဲ့ဒီအမှတ်နှစ်ခုကြားထဲမှာရှိတဲ့အလျားတနည်းအားဖြင့်အကွာအဝေးကိုရှာပါဆိုတော့ဆရာတို့ကအကွာအဝေးရှာမယ်ဆိုတော့ဘယ် formula သုံးမလဲ distance formula သုံးမယ်တဲ့ကဲဒါဆိုရင်ဆရာတို့ကကြည့်အဲ့တော့ 1,5 ကိုတဲ့ဆရာကဟာလား h1, y1 လို့သတ်မှတ်လိုက်ပေါ့ကျူဆိုတဲ့အမှတ်ကိုဆရာ h2, y2 လို့သတ်မှတ်လိုက်မယ်ဟောဒါကဒါတို့သမီးတို့မြင်အောင်ရေးပြထားတာဟုတ်ပြီနော်ဒါတို့ဒီဟာလေးရှင်းကြည့်လိုက်ရင်သိအောင်လို့ကဲဒါဆိုရင်တဲ့length of PQ PQ ရဲ့အလျားဆိုတော့ square root of h2 minus h1 the whole square plus y2 minus y1 the whole square ဟုတ်ပြီနော်ကဲဟုတ်ပြီအဲ့တော့ဆရာကဒီနားလေးမှာဒါတို့လွယ်အောင်လို့ဒီမှာ h1 h2 ဒါတွေကစာပုံရေးဖြေလို့ထည့်မရေးလဲရတယ်ဒါတို့မြင်အောင်လို့ပြထားတာ h1 y1 ဒါကို h2 y2 ဒီလိုသတ်မှတ်ထားတော့ကဲ h2 နေရာမှာဘာလို့တော့4 h1 နေရာမှာ1 the whole square black y2 နေရာမှာ1 y1 နေရာမှာ5 the whole square နားလည်လားကဲဆရာတစ်ခေါက်ပြန်ပြမယ်ဟုတ်ပြီနော်ဒီနေရာမှာဆရာကဒီမှာဟာ h1 y1 h2 y2 လို့ဆရာကသတ်မှတ်ထားခဲ့အဲ့တော့ left ဆိုပြီးတော့ h1 y1 equal to 1,5 လို့ရေးလို့လည်းရတယ်ဒါပေမဲ့ဆရာအဲ့လိုမရေးတော့ဟုတ်ပြီအဲ့တော့ဒီမှာ h1 ဒီ1 h2 ဒီ4ဒါကြောင့် h2 minus h1 ဆိုတော့4 minus 1y2 minus y1 y2 က1
y1 က5ဆိုတော့1 minus 5ဟုတ်ပြီနော်ကဲအဲ့တော့4ရဲ့1လို့တော့3 3ကို square တင်တော့9 3နှစ်ထက်က9 1ရဲ့5လို့တော့ minus 4 minus ကနှစ်ထပ်အနှုတ်နှစ်ထပ်ကလည်းအပေါင်းပဲဆိုတော့ plus 16ဆိုတော့ဆရာ formula ရှင်းတော့ပြောပြပြီးပြီဒီမှာအပေါင်းမဲ့ထွက်မှာအနှုတ်တွေမထွက်လာဘူးဟုတ်ပြီနော်အဲ့တော့နှစ်ခုပေါင်းလိုက်တော့ square root of 25 equal to 5ရှင်းပြမလားရမယ်နော်ဟောဒီနေရာမှာ minus 4ရဲ့နှစ်ထပ်တီးဘာရတာလဲ16ဟောဒီနေရာမှာဒါကိုပြောတာဟုတ်ပြီနော်အဲ့တော့နောက်သမီးမှတ်တာအနှုတ်နှစ်ထပ်တီးလဲပါပဲလို့အပေါင်းမဲ့ထွက်ဟုတ်ပြီနော်ဒါလေးတွေကမှတ်ဖို့ပြောလိုက်ရမယ်နော်example 3ကိုဆက်ကြည့်မယ်ကဲ example 3ကဘာပြောလို့ဆိုရင် a is the point 5, minus 3 a ဒီအမှတ်တစ်ခုသူရဲ့ coordinate က5, minus 3 and b is the point သူရဲ့ coordinate က minus 2, 1ဒါဆိုရင်လည်းနံပါတ် find the midpoint of ab ဟုတ်ပြီနော် ab ရဲ့ midpoint ကိုရှာပေးပါတဲ့ပြီးရင် find the length of ab ရဲ့အလျားကိုလည်းရှာပေးပါတဲ့ကဲခုနကတော့ example 1က midpoint ကိုရှာခိုင်းတာ example 2ကအလျားကိုရှာခိုင်းတာဟုတ်ပြီနော်ကဲအဲ့တော့ example 3ကအလျားကို midpoint ကိုအလျားကိုရှာခိုင်းတာကဲဒါဆိုဆရာတို့ကြည့်အောင်example 3မှာကဲအမှတ်နှစ်ခုပေးထားတယ်ဗျာ is the point ဆိုတော့ရှေးရှောင်းမရင်းနေတော့ a ဒီဘယ်လောက်တော့5, minus 3 b က minus 2, 1ကဲပထမနံပါတ် a ကပါရှာခိုင်းနေဆိုရင် midpoint of ab ကဲဒီလိုလေးတွက်မယ်ဟေ့လက်ထားလိုက်မယ် md midpoint ab လို့ထားလိုက်ဟုတ်ပြီနော် md ab ရဲ့ midpoint လို့ထားလိုက်မယ်တဲ့ဒါဆိုရင်တဲ့ m is equal to hey midpoint ရှာတော့လွယ်မှတ်ထားတယ်ဘယ်လိုမှတ်ထားလဲ x coordinate ချင်းပေါင်းတစ်ဝက်ဝက် y coordinate ချင်းပေါင်းတစ်ဝက်ဝက်ဆိုတော့ကဲ x coordinate ချင်းပေါင်းမယ်ဆိုတော့5 plus minus ဆိုတော့ minus 5 minus 2 by 2 y coordinate ချင်းပေါင်းမယ်ဆိုတော့ minus 3 plus 1 by 2 okay ကဲဒါဆိုရင်တဲ့5 minus 2ဆိုတော့3ကို2နဲ့စားတော့ 1.5 minus 2 plus 1ဆိုတော့ minus 3 plus 1ဆိုတော့ minus 2 minus 2ကို2နဲ့စားတော့ minus 1ရမယ်နော်ကဲနောက်တကအလျားရှာပါတဲ့အလျားရှာပါဆိုတော့ length of AB လို့ရေးမနေတော့ဘူးအတူကောက် AB ပဲရေးလိုက်တော့မယ်တဲ့ square root of လို့ရေးလိုက်ရတယ်ဟုတ်လားစာနဲ့ length of AB လို့ရေးလိုက်လဲရတယ်အဲ့တော့ square root of h2 minus h1 the whole square plus y2 minus y1 the whole square ဟုတ်ပြီခုနကတော့ example မှာဆရာက h1 y1 h2 y2 လို့ချပြခဲ့တယ်ဒီတခါတော့မပြောတော့ဘူးဆိုပေမဲ့ဟာဒီမှာဘာပြောမလဲဆိုရင်ဒီဟာလေးကိုဆရာတို့က1လို့သတ်မှတ်ရင်ဒါကို2လို့သတ်မှတ်ထားပေါ့ h2 y2 h1 y1 ဟုတ်ပြီနော်ကဲအဲ့တော့ h2 minus h1 ဆိုတော့ h2 က minus 2 minus 5 the whole square y2 minus y1 y2 က1ဆရာတို့အနောက်ကို2လို့ထားတာလေရှေ့ကို1
ဟုတ်ပြီနော် h နေရာမှာလည်းဒါ h1y1 h2y2 အဲ့တော့ h2 က sorry y2 က1 minus y1 က minus 3ဆိုတော့ minus minus ဆိုတော့ plus ကဲဒါကြောင့်မလို့ minus 7 minus 7 square minus နှစ်ထပ်က plus ခုနှစ်နှစ်ထပ်က49 1 plus 3 ဆိုတော့ 4 square ဆိုတော့ 16အဲ့တော့ square root of 49ရဲ့16ရဲ့ပေါင်းတော့ဘယ်လောက်ရမလဲ root 65အဲ့ဒီတိုင်းထားလဲရတယ်ခိုင်းကြတဲ့ချို့မှာအဲ့ square root သွားရှာတယ် logarithm ကြည့်ပြီး square root ရှာတာရှိတယ်ဟုတ်ပြီနော်ဒီတိုင်းထားလဲရပါတယ်အဲ့ဒါသမီးရမယ်နော် okay Okay, example 4 the point M coordinate က A နဲ့ A, 4 လို့ပေးထားတယ် is the midpoint of the line segment with endpoint at A 1,3 and B 5, B. Find the values of A and odd B. A နဲ့ B တို့ရဲ့တန်ဖိုးအသီးသီးကိုရှာပါတဲ့ဟုတ်ပြီတဲ့ပု္ပ္ပာအစွမ်းမနှစ်ခု A နဲ့ B ကိုဆက်ထားသောမြင်းပြတ်တစ်ခုရဲ့ midpoint ဒီ M ဖြစ်ပါသည်တဲ့ဒါဆိုရင်တဲ့ A နဲ့ B ရဲ့တန်ဖိုးကိုရှာပါတဲ့အဲ့တော့ example 4ကိုကြည့်မယ်သူပေးထားတယ်အစွမ်းမနှစ်ခု A က 1,3 B က 5, B ဟောနောက်တစ်ခါ M ကဘာ point mid point M က A, 4ဟော M ဒီ AB ရဲ့ midpoint ဒါဆို midpoint ပေးထားတော့ဆရာတို့က midpoint formula ကိုသုံးရမှာပေါ့အဲ့တော့ midpoint formula midpoint of AB လို့ပြောတဲ့အတွက် AB ရဲ့ midpoint ဒီဘယ်လိုလဲ M အဲ့တော့ M is equal to ခဲဆရာပုံစံလေးအရင်ချရေး H2 plus H1 by 2 Y2 plus Y1 by 2ဒီလိုရေးလဲရတယ်မဟုတ်လို့H1 plus H2 by 2 Y1 plus Y2 by 2လို့ရေးလိုက်ရတယ်။ကဲဒါကို H1 Y1 လို့ထားရင်ဒါသည် H2 Y2 ပေါ့။ကဲဒါကြောင့်မလို့ M ကပေးထားတယ်ဘယ်လောက်တုန်းတဲ့ A, 4 H1 H2 ဆိုတော့1 plus 5ဟာလား H1 H2 ဟုတ်ပြီနော်1 plus 5 by 2Y1 plus Y2 ဆိုတော့3 plus B by 2 okay အဲ့တော့ A, 4 equal to y and 5ရဲ့ပေါင်းတော့6 6ကို2နဲ့စားတော့3 plus B by 2ကဲဟုတ်ပြီသားတို့သမီးတို့ဒီနေရာမှာကြည့် coordinate နှစ်ခုတူတယ်ဆိုလိုတာကH, Y ဆိုတဲ့ coordinate နဲ့ P, Q ဆိုတဲ့ coordinate တူတယ်ဆိုရင်ဟောဆရာတို့က H coordinate ချင်းပါဖြစ်တူတယ် H equal to P Y coordinate ချင်းလည်းတူတယ် Y equal to Q တဲ့ဒီသဘောလေးကိုသိရမယ်ကဲဒီနေရာမှာလည်းဒီတိုင်းပဲဟော coordinate နှစ်ခုတူသွားပြီဒါကြောင့်မလို့ A က
ထိုကြောင့် a equal to ဘယ်လောက်တော့ 3 ဟုတ်ပြီ 4 equal to 3 plus b by 2 ပေါ့ကဲဒါဆိုရင် a ကပြီးသွားပြီ a equal to 3နှစ်ကဒီဘက်လာတော့ဒီမှာစားထားတယ်ဒီဘက်လာရင်မြောက်တော့ 8 3 plus b တဲ့ထို့ကြောင့်တဲ့ b equal to ဘယ်လောက်ရ 5အဲ့တော့ a equal to 3နဲ့ b equal to 5လို့ရမယ်နော်မဘိုက်ကဘာပြောထားလဲဆိုရင်တဲ့ distance between 2 points r 9,a and s a plus 1,2အဲ့ဒီအမှတ်နှစ်ခုကြားအကွာအဝေးသည်တဲ့ is 6ဖြစ်ပါသည်လို့ပေးထားတယ်ဒါဆိုရင်တဲ့ find the possible value of a တန်ဖိုးရှာပေးပါတဲ့ဟုတ်ပြီနော်သူကဒီတကအလျားပေးထားတယ်ခုနကတော့လည်းဥစ္စာမှာပေးထားတယ် mid point ပေးထားတယ်အစွန်းနှစ်ဘက်ပေးထားတယ်မတိကိန်းကိုရှာခိုင်းတယ်ဟုတ်ပြီနော်အခုလည်းဒီတိုင်းပဲအစွန်းနှစ်ဘက်ရဲ့အလျားကိုပေးထားတယ်မြင်းပြတစ်ခုရဲ့အလျားကိုပေးထားတယ်မတိကိန်းတစ်ခုကိုပြန်ရှာခိုင်းတယ်ကဲဒါဆိုရင်ဆရာတို့ကြည့်အောင်example 5ပေးထားတဲ့ r ဆိုတဲ့ point r ဆိုတဲ့ point က9,a လို့ပေးထားတယ်ဟုတ်ပြီနော် f ဆိုတဲ့ point က a plus 1,2 လို့ပေးထားတယ်ဟုတ်ပြီအဲ့နှစ်ခုရဲ့ကြားအကွာအဝေးသည်6လို့ပေးထားတော့ဟောအကွာအဝေးဆိုတော့အလျားပေါ့ rs equal to ဘယ်လောက်10ကဲဒါဆိုရင် rs ဆိုတော့ကဲပုံသင်လေးဆရာဘေးမှာရေးပြထားမယ်ဘာလို့ဆိုတော့ h2 minus h1 the whole square plus y2 minus y1 the whole square မဟုတ်ဘူးလားကဲဒါဆိုရင် square root of ဟုတ်ပြီရှေ့က r ကို1လို့ထားရင် s က2ပေါ့ကွာဒါဆိုရင် h2 ကဘယ်သူဖြစ်မလို့ h2 က a plus 1ပေါ့ဟုတ်ပြီနော် h2 က a plus 1 minus ဟော h1 ကဘယ်သူလို့9 the whole square ဟောအခုက h2 minus h1 the whole square blank y2 ဟော y2 က 2 minus a the whole square equal to ကဲဒါဒီဘယ်သူကိုရေးထားတာလဲrs ကိုရေးထားတာ equal to ဘယ်လောက်တော့6ပြန်ပြောမယ် r က 9,a s က a plus 1,2 ဟောသူကအဲ့ဒီ r အစွန်းမှတ်နှစ်ခုရဲ့အကွာအဝေး distance ဟုတ်ပြီနော် between သူတို့အမှတ်နှစ်ခုကြားအကွာအဝေးဆိုတော့အလျား rs က အလျားသည်6လို့ပေးထားတယ်ဒါဆိုအလျားကိုရှာမှာဆိုတော့ဆရာတို့က distance formula သုံးမယ် distance formula မှာတော့ square root of h2 minus h1 the whole square plus y2 minus y1 the whole square ဖြစ်တဲ့အတွက်ဟုတ်ပြီ h2 ကဘယ်သူတော့ a plus 1ဒါ h2 ဟုတ်လား h1 ကဘယ်သူတော့ h1 က 9ဒါကြောင့် h2 minus h1 the whole square ဟုတ်ပြီနောက်တစ်ခါ y2 ကဘယ်သူတော့ y2 က 2 y1 က a ဒါကြောင့်မလို့2 minus a the whole square ရမယ်နော်ဆရာပုံသင်နည်းအစားသွင်းလိုက်တာကိုပြန်ပြောတာကဲဒါဆိုရင်ကြည့်ဟော square root ပြုတ်ချင် square root ပြုတ်ချင်နှစ်ဖက်စလုံးကိုနှစ်ထပ်တင်ပေးရဟုတ်လားဥပမာဆိုကြပါစို့ square root of a equal to b လို့ဖြစ်ခဲ့ရင်တဲ့ဒီ square root ပြုတ်ချင်ရင်ဒီဘက်ကိုလည်းနှစ်ထပ်တင်တယ်လို့
ဟိုဘက်ကိုလည်းနှစ်ထပ်တင်မယ်ဒီဘက်ကိုလည်းနှစ်ထပ်တင်မယ်ကဲဆရာဒီနေရာလေးမှာအဲ့ဒါကိုသုံးမယ်ဒါဆိုနှစ်ဖက်စလုံးကိုနှစ်ထပ်တင်မယ်နှစ်ဖက်စလုံးကိုနှစ်ထပ်တင်တော့တို့ square root ပြုတ်သွားဘာကြံမလဲတဲ့ a minus 8 the whole square 2 minus a the whole square ဟောဒီဘက်က square root ပြောက်ဟုတ်ပြီနော်ခုနကဆရာဒီမှာပြောတယ်နံပါတ်တင်လိုက်တော့ a equal to ဘာရ b square ဆိုတာရဟုတ်လားဒါဒီပုံစံကိုသုံးပါနော်ကဲဒါဆိုဟိုဘက်က6ကိုနှစ်ထပ်တင်နော်ဒါဒီ6ရှင်းပြီလားကဲဒါဆိုရင်ဟုတ်ပြီဟော a minus 8 the whole square a minus 8 the whole square ဆိုတော့ကဲဆရာတို့ဒီနေရာမှာကဲဒီမှာဆရာကဘီနာလေးတွေမှာရေးပြထားတဲ့ဟာလေးတွေကအသုံးချသွားတဲ့ပုံသင်နည်းလေးတွေကိုရှင်းပြထားတာကဲဒီနေရာမှာဘာသုံးမလဲဆိုတော့ a minus b the whole square ကိုအသုံးပြုတော့ကဲသားတို့သမီးတို့ရှစ်တန်းတော့အခန်းကားမှာသိပြီးသားဘာတွေလဲဆိုတော့ရှင်းနှစ်ထပ်နေရှင်းနောက်နှစ်ထပ်ဆိုလိုတာကရှေကိန်းနှစ်ထပ်နှစ်အမြောက်ရှေကိန်းနောက်ကိန်းနှစ်ထပ်ဒီပုံသင်နည်းကိုသုံးမယ်ဟုတ်ပြီနော်အဲ့တော့လွယ်အောင်ဒီလိုမှတ်ထားတာ a ဒီဘာကိန်းလဲရှေကိန်း b ဒီနောက်ကိန်းဒါဆိုရင်ရှေကိန်းနှစ်ထပ်အနှုတ်နှစ်အမြောက်ရှေကိန်းနောက်ကိန်းအပေါင်းနောက်ကိန်းနှစ်ထပ်ဒီပုံစံနဲ့သွားမယ်ဟုတ်ပြီနော်ကဲဒါဆိုရင်ရှေကိန်းနှစ်ထပ်ဆိုတော့ဘယ်လိုလုပ် a square minus ဟုတ်ပြီနော်နှစ်အမြောက်ရှေ့နောက်ဆိုတော့ 2a into 8နှစ်ရှစ်လီ16ဟုတ်ပြီနော်ကဲနောက်ကိန်းနှစ်ထပ်ဆိုတော့64 okay ဒါရှေ့ကဂွင်းကိုရှင်းထားတာနော်ဟုတ်ပြီနောက်ကဂွင်းကို square တင်မယ်နောက်ကဂွင်းကို square တင်မယ်ဆိုတော့ရှေ့ကိန်းနှစ်ထပ်နှစ်ထပ်က4နှစ်အမြောက်ရှေ့ကိန်းနောက်ကိန်းနှစ်လီ4a plus a square equal to 36ကဲဒါဆိုမြင်နေနော်ပြန်ပြောမယ် a minus 8ကို the whole square တင်တယ်ဆရာတို့ကဒီ formula ကိုသုံးထားတယ်ရှေ့ကိန်းနှစ်ထပ်နှစ်အမြောက်ရှေ့ကိန်းနောက်ကိန်းအပေါင်းနောက်ကိန်းနှစ်ထပ်ဟုတ်ပြီရှေ့ကိန်း a square နှစ်အမြောက်ရှေ့ကိန်းနောက်ကိန်းနှစ်ရှစ်လီ16a နောက်ကိန်းနှစ်ထပ်64ရှေ့ကိန်းနှစ်ထပ်4နှစ်အမြောက်ရှေ့ကိန်းနောက်ကိန်း 4a နောက်ကိန်းနှစ်ထပ် a square အဲ့ဒီနေရာမှာ a square နဲ့ a square နဲ့ပေါင်းတော့ 2a square ဟုတ်ပြီနော်ဟောဒီမှာ 16a ဟောဒီမှာ 4a အနှုတ်ဆိုတော့ကဏ္ဍချင်းပေါင်းမယ်လက္ခဏာအနှုတ်တက်မယ် 20a ဟော64ရဲ့4ရဲ့ပေါင်းတော့68ဟိုဘက်က36ဒီပဲလာတော့ -36 equal to 0ကဲဒါကြောင့်မလို့ 2a square minus 20a ဟော68ထဲက36ကိုနှုတ်မယ်68ထဲက36ကိုနှုတ်တော့ဘာကြံမလဲ30နဲ့မှ2ကြံမယ်ကဲဟုတ်ပြီဒါဆိုတစ်ချောင်းလုံးဆရာတို့2နဲ့စားလိုက် a square 2နဲ့စားတော့ a square 2နဲ့စားတော့ 10a 2နဲ့စားတော့16 equal to 0ဒါဆိုဆရာတို့နှစ်ထပ်ကိန်းညီမျှခြင်းတစ်ခုဖြစ်လာတယ်နှစ်ထပ်ကိန်းညီမျှခြင်းဆိုတော့တို့ဘာလုပ်မလဲစကွဲကိန်းခွဲရကဲဟိုဘက်စာမျက်နှာမှာဆက်ကြည့်မယ်ကဲဟုတ်ပြီတို့ရောက်နေတဲ့နေရာက a square minus 10a plus 16 equal to 0ကဲဆရာတို့ရောက်နေတဲ့နေရာဒီနေရာကဲဒါဆိုရင်စကွဲကိန်းခွဲမယ်ဆိုတော့ကဲနောက်ဆုံးကိန်းလက္ခဏာအပေါင်းနောက်ဆုံးကိန်းလက္ခဏာအပေါင်းဖြစ်တဲ့အတွက်ခွဲမဲ့နှစ်ခုလက္ခဏာတူရမယ်တဲ့ဟော16ကိုခွဲမယ်ရှေ့ကကောင်ကတော့ a နဲ့ a ပေါ့16ကိုခွဲမယ်တဲ့2 8လီလက္ခဏာတူမယ်ဆိုတော့ဒီကအနှုတ်ဟောဒီမှာ 2a ဒီမှာ 8a လိုချင်တာ 10a အနှုတ်အဲကြောင့်မို့ဒီမှာအနှုတ်ကဲဒါကြောင့်မလို့ a minus 2 တကွင်း a minus 8 တကွင်း equal to 0နောက်တစ်ခုအခုကြုံလုံးပြောမယ်စာခွဲကိန်းခွဲတဲ့အခါမှာအကြမ်းမြင်လေးမှတ်ထားဖို့ဟာဟောဒီကိန်းသေးလို့ခေါ်တယ်နောက်ဆုံးကိန်းသေးရဲ့လက္ခဏာကအပေါင်းဆိုရင်ခွဲမဲ့နှစ်ခုလက္ခဏာ
တူပေးရဟုတ်ပြီနော်တူကဘာချင်းတူမလဲဒီအလဲကိုကြည့်လိုက်အနှုတ်ချင်းတူရမယ်ဒါလေးအကြမ်းမြင့်မှတ်ထားဟုတ်ပြီနော်ကဲဒါဆိုရင်ဆရာတို့ရှေ့ဆက်တွက်တဲ့အခါကျတော့ a minus 2 equal to 0 or a minus 8 equal to 0 a equal to 2 or a equal to 8ဟုတ်ပြီနော်အဲ့တော့အဖြေ2မျိုးရသူကလည်းပါရှာခိုင်းတာ find the two possible value ဖြစ်နိုင်ခြေအဖြေ2မျိုး a ရဲ့ဖြစ်နိုင်ခြေအဖြေ2မျိုးကိုရှာပါတဲ့ဆိုတော့ a တန်ဖိုးပါနဲ့မှာရတယ် a equal to 2နဲ့ a equal to 8ကဲဒါတို့သမီးတို့တတိထားမှာကဒီနေရာမှာအော်ဒီမှာတစ်ခါရေးတယ်နောက်တစ်ခါပဲမရေးပဲထားခဲ့လို့မရဘူးဟုတ်ပြီနော်အမြဲတမ်းဒီကစာကြောင်းမဆုံးမချင်းဇက်တိုက်ဒီအော်ရီယာထည့်ရေးပေးရမယ်နော်ကဲဒါတို့မင်းတို့ example 6နောက်တစ်ပုဒ်ဆက်ကြည့်အောင် example 6ကို example 6မှာဗာရေးထားလဲဆိုတော့ in a parallelogram ABCD တဲ့ parallelogram ဆိုတာအနပြိုင်စတုဂံABCD တဲ့ there are A က -3,1 B က 2,4 C က 3,1 လို့ပေးထားတယ်ဟုတ်ပြီတဲ့ဘာရှာခိုင်းလဲဆိုရင် find the midpoint of the diagonal AC ဟောဒီနေရာမှာ diagonal ဆိုတာဒေါင်းပြတ်မြင်း AC ရဲ့အလျားကို sorry midpoint အလယ်မှတ်ကိုရှာပါတဲ့ကဲနံပါတ် B ရပါမင်းလဲဆို find the coordinate of D ဟောခုနကလွတ်ကြံနေတဲ့အမှတ် D ရဲ့ coordinate ကိုလည်းဆက်ရှာပေးပါတဲ့ကဲကြည့်အောင်ကဲ example 6ကအနပြိုင်စတုဂံ ABCD ဆိုဆရာတို့အမှတ်ကလေးတွေအရင်ချရေးလိုက်မယ် A ဆိုတဲ့အမှတ်ကဘာလို့ -3,1 B ဆိုတဲ့အမှတ်က 2,4 ဟုတ်ပြီ C ဆိုတဲ့အမှတ်ပြော 3,1 ကဲဒါဆိုရင် diagonal AC ရဲ့ midpoint ကိုရှာပါကဲဆရာအနပြိုင်စတုဂံလေးကိုအကျန်းလေးဆွဲမယ်ပုံကျမ်းပေါ့နော်ဒီတိုင်းဖြစ်ကြည့်အမှတ်တွေကတော့ဒီတိုင်းလေးဖြစ်ကြမှာဖြစ်မှာအဲ့တော့ A B C D ဟောတောင်းပြတ်မြင်းAC ရဲ့ midpoint အလယ်မှတ်ကိုရှာပါတဲ့ကဲဒါဆိုရင်အစွမ်းမှတ်နှစ်ခုကဘယ်သူနဲ့ဘယ်သူတော့ A နဲ့ C ရှိပြီးသားလေ A နဲ့ C အဲ့ A နဲ့ C ကိုအသုံးချပြီးတော့ဟောဒီအလယ်မှတ် midpoint ကိုရှာယူလို့မရဘူးလားရတယ်ပေါ့ဟုတ်ပြီနော်ကဲဒါဆို A က -3,1 C က 3,1 ဖြစ်တဲ့အတွက်ကြောင့်မလို့ the midpoint of AC ဆိုတော့ကဲ midpoint ဆိုတော့ဘယ်လိုလဲပုံသင်နည်းဟာ x coordinate ချင်းပေါင်းတစ်ဝက် y coordinate ချင်းပေါင်းတစ်ဝက်ကဲဒါကြောင့်မလို့ x coordinate ချင်းပေါင်းမယ်-3 + 3/2 y coordinate ချင်းပေါင်းမယ်1 + 1/2ကဲဒါဆို-3နဲ့3နဲ့ဆိုတော့0 0ကို2နဲ့စားတော့0ပဲ1နဲ့1နဲ့ပေါင်းတော့2 2ကို2နဲ့စားတော့1ဟုတ်ပြီနော်ဒါဒီဘယ်သူရဲ့ midpoint လဲ Hori AC ရဲ့ midpoint ကဲဒါဆိုရင်နောက်ပါဆက်ရှာခိုင်းလဲဆိုရင် D ရဲ့ coordinate ကိုရှာပါတဲ့ဒီနေရာမှာသားတို့သမီးတို့ကဟောဒီအနပြိုင်စတုဂံရဲ့ဂုဏ်သတ္တိကိုသိရမှာကွာအနပြိုင်စတုဂံရဲ့ဂုဏ်သတ္တိကဘာပြောလို့ဆိုတော့တဲ့ဒါရှစ်တန်းတော့ဆရာတို့သင်္ချာတူးမှသင်ခဲ့ရတယ်အနပြိုင်စတုဂံတွေမှာတောင်းပြတ်မြင်းနေတာတစ်ခုကိုတစ်ခုဘာလို့ထက်ဝက်ပိုင်းနေတဲ့တောင်းပြတ်မြင်းနေတစ်ခုနဲ့တစ်ခုဘာလို့လဲထက်ဝက်ပိုင်းနေဆိုတော့ကဲသားတို့သမီးတို့စဉ်းစားကြည့်ဒီခုနကတော့ AC ရဲ့ midpoint ဒီ BD ရဲ့လည်း midpoint ပဲပေါ့ဟုတ်လားအဲ့တော့ဘာကြောင့်လဲဟ
ဟောသူကဘာပေးထားလို့အနေပြန်စတုကန်လို့ပေးထားလို့ဒါဆိုရင်ဆရာတို့ကတို့ရှာမဲ့ coordinate ကလေးကိုထားလိုက်မယ်တဲ့ left ဆိုတာထားသည်လို့ရှစ်တန်းတော့ကတော့ဟုတ်ထားသည်ဆိုတာဒီမှာအင်္ဂလိပ်လိုရေးရင် left လို့ပဲရေးလိုက်ဟုတ်ပြီနော် left the coordinate of d ဆိုပဲလုံးမနေတော့ဘူး d က h, y လို့ထားလိုက်ဟုတ်ပြီနော်အဲ့စာနဲ့အရှိရေးလဲရတယ် the coordinate of d လို့ရေးလဲရတယ်မိမိ d ဆိုလဲရတယ်ဟုတ်ပြီ sin ဆိုတာသင်္ချာမှာလဲဆရာတို့ကပေးကျဲလို့သုံးတာဟုတ်ပြီနော် a b c d ကဒီစလုံးပေါင်းကျက်စရာမလိုဒါမေးခွန်းထဲမှာပါပြီးသားဟုတ်ပြီနော် ABCD ဒီ parallelogram ဖြစ်ပါသည်ဒါဆို parallelogram ရဲ့ဂုဏ်သတ္တိအရခုနကတော့ AC ရဲ့ midpoint နဲ့ BD ရဲ့ midpoint ကအတူတူပဲတဲ့ဒါကြောင့်မလို့ထို့ကြောင့် midpoint of BD တဲ့ midpoint of AC နဲ့အတူတူပဲပေါ့ဟောဒီ BD ရဲ့ midpoint ဆိုတာဘယ်သူ midpoint ပဲလဲ AC ရဲ့ midpoint ဟုတ်ပြီ BD ရဲ့ midpoint ဆိုတော့ B ကဒီမှာကြည့် B က 2,4 D က 8,1 လို့ထားတဲ့အတွက် BD ရဲ့ midpoint ဆိုတော့ 8 coordinate ချင်းပေါင်းတဝက်ဝက်မယ်ဆိုတော့ 8 plus 2/2 comma y coordinate ချင်းပေါင်းမယ်ဆိုတော့ y plus 4/2 equal to AC ရဲ့ midpoint ခုနရှာထားတယ်ဟဲ့ဘာလို့ 0,1 ရမယ်နော်ကဲဒါကြောင့်မလို့ဟိုဘက်ဒီဘက်အဲ့ဒါခုနကတော့ဆရာတပုံးမှာပြောပြီးပြီ h, y ဆိုတာနဲ့ p, q ဆိုတာတူခဲ့ရင် h ကဘယ်သူနဲ့တူရမလဲ p နဲ့တူရမယ်တဲ့ y ကဘယ်သူနဲ့တူရမလဲ q နဲ့တူရမယ်တဲ့ဟုတ်ပြီနော်ကဲအခုလေဟိုဘက်ဒီဘက် coordinate ချင်းတူတာဖြစ်တဲ့အတွက်ကြောင့်မလို့ဒီဘက်က2 plus 8/2 ကဘယ်သူနဲ့သွားတူမလဲ0နဲ့သွားတူမယ်ဟုတ်ပြီနော်တို့နေတူသွားပဲတဲ့4 plus y/2 ဘယ်သူနဲ့သွားတူမလဲ1နဲ့သွားတူမယ်ကဲဒါဆိုဒီကောင်ဆက်ရှင်2ကဘာလုပ်ထားလဲစားထားတယ်ဟုတ်ပြီနော်စားတော့ဟိုဘက်သွားရင်မြောက်တော့2 plus 8 equal to 0 h equal to plus 2 ဟိုဘက်သွားတော့ minus 2ဟုတ်ပြီတဲ့ဒီဘက်မှာလဲ4 plus 1 2ကစားတာဟိုဘက်သွားတော့မြောက်2 y equal to 2 minus 4အဲ့တော့ y equal to minus 2အဲ့တော့ h equal to minus 2နဲ့ y equal to minus 2ဆိုတာရတာဒီနားမှာရက်ထားလို့မရဘူးဘာလို့လဲသားတို့သမီးတို့မေးတာက coordinate of d လို့မေးတဲ့အတွက်ထို့ကြောင့် d ဆိုတဲ့အမှတ် h, y equal to ဘာလို့ minus 2, minus 2အဲ့မှာမှအမှတ်ပြရဟုတ်ပြီနော်ငယ်ရွေးများဒီလိုမရေးချင်ရင်လည်းထို့ကြောင့် d minus 2, minus 2လို့ရေးလိုက်လဲရတယ်ဟုတ်ပြီနော်ကဲစင်ပြေမလားရမယ်နော်